ုကျွန်တော်ဘန်ကူးဗားမြို့ကနေ45မိနစ်လောက်ကားမောင်းပြီးသွားတဲ့ Squamish မြို့မနက်စောကြီးသွားနေတာ Squamish ကိုမရောက်ခင်ကျွန်တော်တို့ West Vancouver မြို့မှာ Horseshoe Bay နားမှာပေါ့ Coffee ဆိုင်မှာမုန့်နဲ့ Coffee ဝင်ဝယ်ခဲ့ပါတယ်ဒီ Croissant မုန့်တစ်ခုကို $6 လောက်ပေးရတယ်အထက်မှာအသားတော့ပါတာပေါ့ Coffee တစ်ခွက်နဲ့ဆိုရင် $10 လောက်ဖြစ်နေပြီခုကျွန်တော်တို့ Squamish မြို့က Fergie's Cafe ဆိုတဲ့ဆိုင်ကိုရောက်နေတာဒီမှာမနေ့စာစာမှာပေါ့ဒီဆိုင်ကကျွန်တော်ပထမဆုံးချိန်စားဘူးတာသူက Google Review မှာလည်း Review တော်တော်ကောင်းတယ်ပေါ့နော်ဆိုင်ကလည်းခုလိုခြံကြီးအကြီးထဲမှာကွန်တိန်နာတွေနဲ့စောက်ထားတဲ့ပုံစံမျိုးအဆောက်အဦကြီးပေါ့ခြံကြီးကအကျယ်ကြီးပဲဆိုတော့ထိုင်စရာနေရာတွေတော်တော်ပေါ်တယ်ပြီးတော့စားပြီးတော့လမ်းလျှောက်လို့လည်းရတယ်ပြီးတော့ဒီစားတော့ဆိုင်နားမှာလည်းချောင်းကြီးတစ်ခုရှိတာပေါ့နော်ဒါကျွန်တော်မှာထားတဲ့ဟာပါ breakfast ပေါ့နော်မှန်တိုင်းပြောရရင်ကျွန်တော်ဒီနိုင်ငံကအစားအသောက်တွေကိုအလောက်ကြီးမကြိုက်ဘူးကိုကအရှာအစားအသောက်တွေပဲကြိုက်တယ်ဒါက salmon ပါတယ်ထောပက်သီးတွေပါတယ်ပြီးတော့အကျက်ဥကိုမကျက်တကျက် poach လုပ်ထားတာပေါ့နော်အဲ့ဒါလည်းပါတယ်ပြီးတော့အာလူးတွေပါတာပေါ့အရသာကတော့ပုံမှန်ပါပဲနောက်တစ်ခေါက်ထပ်လာပြီးစားမယ်အနေအထားမျိုးတော့မဟုတ်ဘူးမနက်စားစားပြီးတော့ကျွန်တော်တို့အစာကြီးအောင်လမ်းလျှောက်တဲ့အနေနဲ့အနီးနားမှာရှိတဲ့ brown lace ကိုလာခဲ့ပါတယ်ကိုယ်တကလာခဲ့တာတော့မဟုတ်ဘူးဒါကြုံလို့ဝင်ပြီးလမ်းလျှောက်ခဲ့တာပေါ့အဲ့တော့မြေပုံတွေလည်းသေချာကြည့်မထားဘူးပေါ့နော်ခြေဥတဲ့ရလမ်းလျှောက်မယ်ပြီးရင်ပင်မန်းပြီဆိုရင်လက်ပြန်တာပေါ့သူ့ရဲ့ရေကန်ကကားပါကင်နားကိုမြင်ရတယ်ပေါ့နော်တိတ်အဝေးကြီးလမ်းလျှောက်စရာမလိုဘူးဒီ Squamish တို့ Whistler တို့မှာကအရန်နာမည်ကြီးတဲ့တောင်တက်လမ်းတွေ trail တွေရှိတဲ့အတွက်ကြောင့်မလို့ဒီလိုနေရာမျိုးကလူတွေတိတ်မလာကြဘူးပေါ့နော်တိတ်ပြီးတော့စိတ်မဝင်စားကြဘူးပေါ့အဲ့ကြောင့်မလို့ဒီမှာလူတော်တော်ရှင်းတယ်ကျွန်တော်ရေကန်ဘေးကနေပတ်ပြီးတော့လမ်းလျှောက်ခဲ့တယ်လမ်းนี่လည်းပျောက်တာပေါ့เนาะအဲ့တော့တစ်ခါလေကြာရင်အခုလို့မမတ်ကြီးတွေတတ်သွားခဲ့ရတယ်ကျွန်တော်ထင်ကျွန်တော်တို့လမ်းမားသွားတာပေါ့เนาะ sign นี่လည်းမတွေ့တော့ဘူးပေါ့အဲ့ဒါဒီလိုလမ်းမမတ်ကြီးကနေတက်ပြီးတော့သူ့ရဲ့လမ်းအမှန်ကိုရောက်အောင်သွားခဲ့ရတယ်ပုံမှန်တောင်တက်ရင်တော့ GPS တိုင်းသူ့ရဲ့လမ်းကြောင်းတိုင်းသွားလေးရှိတယ်ခဏရတော့လွယ်မယ်ထင်ပြီးတော့မြေပုံမကြည့်ဘဲနဲ့လမ်းတွေ့ရင်လျှောက်သွားလိုက်တာအခုလို့လမ်းနေမှာပြီးတော့ကြိုးကြောင်းနေဖြစ်ကုန်တာတော်ရဲမှာလမ်းလျှောက်နိုင်သလားလျှောက်မယ်ပြီးရင် view ကောင်းကောင်းတစ်ခုတွေ့ရင်တော်ပြီပေါ့เนาะကန်တပတ်လုံးပတ်ပြီးတော့လျှောက်ဖို့အစီအစဉ်တော့မရှိပါဘူးတော့လည်းမှာတိတ်ဆိတ်ပြီးတော့ဘယ်သူမှမရှိဘူးတော်တော်အေးချမ်းတယ်ဒါရီဆိုရင်သေချာများပန်းထိုးပြီးတော့စိုက်ထားသလိုပုံစံမျိုးပဲပြင်မှာတော့တော်တော်လာတယ်ဗီဒီယိုမှာတော့တိတ်မပေါ့ဘူးဒါတော့ brown lace ကနေမြင်ရတဲ့ tantalus view lookout ပါပတ်ဝန်းကျင်ကရေခဲတောင်တွေကိုခုလိုအတန်းလိုက်ကြီးမြင်ရတာပေါ့တောင်ချွန်ချွန်လေးတွေနဲ့ပြီးတော့အပေါ်မှာနင်းနေဖုံးနေတာတော်တော်လေးလာတယ်ဒီ view ကတော်တော်လာတဲ့အတွက်ကြောင့်မလို့ဒီ view ကြည့်ပြီးရင်တော့ပြန်လို့ရနေပြီပေါ့နော်ဘူးလေးကတော်တော်မိုက်တယ်တောင်တွေလည်းရှိတယ်တတော်တွေလည်းရှိတယ်ပြီးတော့ရှေ့မှာလည်းကွေ့ပတ်ပြီးတော့စီးနေတဲ့ချောင်းလေးရှိတယ်ဒီတော်လန်းထဲမှာဈေးထားမိတာအခုလိုပိန်ပန်းလို့ပြောရမလားခမုံပန်းလို့ပြောရမလားအဲ့လိုအပင်လေးတွေအများကြီးတွေ့ခဲ့တယ်
ုကျွန်တော်တို့ view point လည်းကြည့်ပြီးသွားပြီဆိုတော့ပြန်မှာတော့မယ်မပြန်ခင်ကျွန်တော်တို့ square mesh မျိုးထဲမှာပဲအခုလိုမုံစေးတန်းလိုနေရာမျိုးပေါ့ playground တွေလည်းရှိတယ်ပြီးတော့အစားအသောက်တွေယူလာပြီးတော့စားလို့ရတဲ့စပွဲတွေလည်းလုပ်ပေးထားတယ်ကျွန်တော်ကတော့ရေခဲမုံဆိုင်ကနေပြီးတော့တကယ့်အသီးနဲ့လုပ်ထားတဲ့ရေခဲမုံတစ်ခုပဲစားခဲ့ပါတယ်ဒါကတော့ blueberry ရေခဲမုံဒီရေခဲမုံလေးတစ်ခုကို$8ပေးခဲ့ရတယ်ဒီနိုင်ငံမှာအပြင်မှာစားတောက်တွေဝယ်စားပြီဆိုရင်တော်တော်ဈေးကြီးပါတယ်အဲကြောင့်မလို့တော်တော်များများအိမ်မှာပဲချက်စားကြတယ်ပြီးတော့ပြင်သွားပြီဆိုရင်လည်းအိမ်ကနေပြီးတော့စားတောက်တွေထုတ်သွားကြတာများတယ်